ကျွန်တော်ပြောချင်တဲ့သဘောကအနာဂတ်ဖက်ဒရယ်တည်ဆောက်ရေးမှာကျွန်တော်တို့အမှန်တကယ်ပေါ့နော်လူကျွန်တော်တို့လူလာတဲ့ပုံစံမျိုးနဲ့တည်ဆောက်ချင်တယ်တည်ဆောက်ချင်တယ်ကျွန်တော်တို့ဒီဖက်ပြောရမယ်ဆိုလို့ရှိရင်ဒီဖက်ဒရယ်ပဋိညင်ပေါ့နော်နောက်ပြီးတော့မှဖက်ဒရယ်ပဋိညင်ကနေတစ်ဆင့် Constitution နေပေါ့နော်ဒါမျိုးတွေကျွန်တော်အခုလိုင်းလိုင်းပြောနေကြတယ်ဆိုတော့ဒါတွေကိုအမှန်တကယ်ထိရောက်အောင်လုပ်နိုင်မှုဆိုတာကဖက်ဒရယ်အနာဂတ်ဖက်ဒရယ်နိုင်ငံတည်ဆောက်ရေးဆိုတဲ့ညမှာခုနပြောသလိုစည်းအားတန်မှုနဲ့နေမြေထိန်းချုပ်နိုင်မှုမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့မှာပြောရဆိုတာရှိမှာမဟုတ်ဘူးနောက်ပြီးတော့မှနိုင်ငံရေးအရာလည်းကျွန်တော်တို့အင်အားအများကြီးနည်းတဲ့အနေအထားနဲ့ကျွန်တော်တို့တည်ဆောက်လာရနိုင်တယ်ပေါ့နော်စစ်တပ်ကိုထုတ်ဖို့နဲ့ဖြစ်နိုင်ဖို့ပိုနှင်းမယ်ဆိုတော့ဒါတွေကတော့ဖြစ်နိုင်ချေရှိတဲ့အခြေအနေမျိုးတွေပေါ့နော်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်သတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါစေနိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်သုံးသပ်ကြပါဦးခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဆိုတော့ကျမတို့ဒီ new dollar yen လို့ပြောတဲ့ခါကြလို့ရှင် new dollar yen မှမဟုတ်ဘူးเนาะ dollar yen တည့်ရမှာဆိုလို့ရှင်အဓိကအနေနဲ့ဒါထောက်တိုင်နေလို့ပြောရရင်နိုင်ငံရေးရှိမယ်စီးရေးရှိမယ်ပြီးတော့ဗန်နာရေးရှိမယ်နောက်ပြီးတော့မှဒီနိုင်ငံတကာဆက်ဆံရေးရှိမယ်ပေါ့เนาะဒါတွေကတော့အဓိကအခေအားကျတဲ့dollar yen ကိုထောက်ပံ့ပေးနေတဲ့ထောက်တိုင်နေလို့ပြောရမှာပေါ့ဆိုတော့ဒီလိုမျိုးဒီ၄ရက်လုံးကဒါဆက်မျက်နှာပြင်လိုမျိုးပေါ့เนาะဖွင့်ပြီးတော့မှကျမတို့လေးဘက်လေးတန်းကျွန်တော်တိုက်ယူနေရတယ်အဲ့ဒီကျတော့ကျွန်တော်နိုင်ငံရေးဘိုင်းမှာဆိုလို့ရှိရင်လည်းကျွန်တော်အဆုံးစွန်ပေါ့နော်လုံနိုင်တဲ့မြောက်ကိုအဆုံးစွန်လုံနေကြရယ်နောက်ပြီးတော့မှအပန္နာရေးမှာဆိုလို့ရှိရင်လည်းအတက်နိုင်တဲ့မြောက်ဒါလုံနေကြရယ်ဆိုတော့ပြည်နိုင်ငံတကာဆက်ဆံရေးမှာဆိုလို့ရှိရင်လည်းကျွန်တော်တို့ခု NGO အနေနဲ့ဒါရုံးနေပေါ့နော်နိုင်ငံတနိုင်ငံတနိုင်ငံမှာကျွန်တော်ချိတ်ဆက်ဆက်သွယ်မှုတွေလုပ်လာနိုင်တာနောက်ပြီးတော့မှပို့ပြီးတော့မှာပေါ့နော်ကျေပြန်းနဲ့ဒီခြေတံလက်တံတွေဆက်လာနိုင်တာဒါတွေကဟိုအရေးပါတဲ့အရာတွေဖြစ်တယ်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်မြေပြင်လို့ပြောလိုက်မယ်ဆိုလို့ရှိရင်ခုနအရာတွေထက်ဒီစစ်ရေးဘိုင်းကအမတန်အရေးကြီးတယ်ပေါ့နော်ခုနကျွန်တော်တို့ကဏ္ဍ3ရက်မှာဘလောက်ပဲအာသာတည်ဆိုစေအောင်တော့ကိုယ့်ရဲ့ဒီစစ်ရေးမြေပြင်မှာစစ်ရေးအာသာမှုမရှိဘူးဆိုလို့ရှိရင်နေမြေထိန်းချုပ်နိုင်မှုမရှိနိုင်ဘူးပေါ့နော်ဆိုတော့နေမြေထိန်းချုပ်ထိန်းချုပ်နိုင်မှုမရှိဘူးဆိုလို့ရှိရင်ကျန်တဲ့3ချက်မှာကျွန်တော်ဘလောက်ထိအားကုန်သုံးသုံးဒါကတကယ်လက်တွေ့မှာပေါ့နော်နိုင်ငံတကာရဲ့ဒီအသိမှတ်ပြုမှုလို့နောက်ပြီးတော့မှကိုယ့်ရဲ့ဒီဒေတာအဖြစ်သတ်မှတ်နိုင်မှုဆိုတာတွေမျိုးတွေကကျွန်တော်တို့အများကြီးဟိုအားနည်းချက်အဖြစ်ရှိနေအောင်မှာပေါ့နော်ဒီတော့ကြောင့်မို့လို့ကျွန်တော်တို့ကျန်တဲ့ခန္ဓာတွေမှာဘလောက်ပဲအားထုတ်ထားသည်ဆိုစေအောင်တော့ဒီစည်ရေးနဲ့စည်ရေးဘိုင်းကနေတဆင့်ပေါ့နော်နေမီထိန်းချုပ်နိုင်မှုတွေကကျွန်တော်တို့စတဲ့တပိုးထပ်ပြီးတော့မှထပ်ထပ်ပြီးတော့မှတက်နိုင်ဆုံးတိုးပြီးတော့မှလှုပ်သွားနိုင်မှုအရေးကြီးတယ်တချို့တွေကကျွန်တော်တို့မေးကြတာရှိရတယ်နော်ဘာဖြစ်လို့ဒီလေရင်ပြက်လက်နဲ့တင်မွေးတာလဲဘာဖြစ်လို့လေရင်နေကျွန်တော်တို့မလုံနိုင်သေးတာလဲဆိုတော်မျိုးပေါ့နော်လုံနိုင်မယ်ဆိုလို့ရှိရင်အလူငယ်ထည့်မယ်လို့ဘာလို့ချို့တွေကပြောကြတယ်ပေါ့တို့မယ်လို့လည်းဒီအရာတွေကဘာနဲ့သက်ဆိုင်မှုဘာနဲ့သက်ဆိုင်လဲဆိုရင်ကျွန်တော်နေမီထိန်းချုပ်နိုင်မှုတွေနဲ့လည်းကြိုးကြောင်ဆက်ဆက်မှုရှိနေတယ်ပေါ့နော်နေမီထိန်းချုပ်နိုင်မှုမရှိတဲ့အခါမှာဒီအစိုးရတည့်ရဲ့အနေနဲ့ဒါတည့်ရဲ့ဝင်လေပတ်နေတဲ့အစိုးရအဖြစ်တတ်မှတ်နိုင်မှုအတွက်ကအခက်ခဲတယ်ဒါကဟိုကျွန်တော်တို့နိုင်ငံတကာဆက်ဆံရေးဘိုင်းမှာကြည့်ကိုပေါ့နော်တည့်တည့်ဝင်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တွေ့ရလိမ့်မယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒီကျွန်တော်တို့တန်တဲ့ကန်တိုင်းမှာဘလောက်ပဲအားထုတ်ထားသည့်ထားစီအောင်တော့ဒီစီးအာသာမှုနဲ့အတူပေါ့နော်ကျွန်တော်တို့ထပ်ပြီးတော့မှကျေပြန့်လာမယ့်နေမီထိန်းချုပ်မှုတွေကိုကျွန်တော်တို့လုံနိုင်မှသာလင်ဒါတော်လိုင်းရေးတစ်စုံလုံးရဲ့အရေးကပို့ပြီးတော့မှအကောင်းကောင်းနဲ့သွားနိုင်မယ်ဆိုတာကိုကျွန်မဒီညမှာပြောချင်တယ်ပေါ့နော်ဆိုတော့ဒီအရာတွေကကျွန်တော်တို့ဖက်ဒရယ်နိုင်ငံရေးတိဆောက်ရေးမှာဘယ်လိုအရေးပါလဲလို့ပြောရမှာဆိုရင်ကျွန်တော်တို့ခါလေးကြားလို့ရှိရင်အားလုံးကတွေးကြတယ်ပေါ့နော်ကျွန်တော်တော်လိုင်းရေးအောင်သွားပြီဆိုလို့ရှိရင်အားလုံးကလက်ခုလက်မောင်းနဲ့တီးပြီးတော့မှရေးဆိုပြီးကျွန်တော်နိုင်ငံအတွင်းကိုဝင်လာမလားဒါမျိုးမြင်ရအောင်ဒါမျိုးရှိရပေါ့ဒါပေမဲ့တကယ်လက်တွေ့မှာကကြတော့အဲ့လိုမျိုးဖြစ်ချင်မှဖြစ်လိမ့်မယ်ပေါ့နော်ကျွန်တော်ပထမ step ဖြတ်တန်းနိုင်ခြေရှိတဲ့ scenario အခြေအနေမျိုးအခင်းကျင်းမျိုးကျွန်တော်စဉ်းစားကြည့်မယ်ဆိုရင်ဒီနိုင်ငံရေးဘိုင်းမှာဒါစီးရင်းနဲ့ပတ်သက်တဲ့နေရာဖြစ်တဲ့ကြောင့်မို့လို့ဆွေးနွေးတဲ့အခြေအနေတစ်ခုဆိုတာကကျွန်တော်တို့မဖြစ်မနေရှိလာဖို့အတွက်တော်တော်လေးလမ်းစာများတယ်ပေါ့နော်ဒါပေမဲ့ဆွေးနွေးတယ်ဆိုတဲ့နေရာမှာကျွန်တော်တို့ကဘယ်လိုအနေထားနဲ့ဆွေးနွေးမှာလဲပေါ့နော်ကျွန်တော်တို့နေမြေအနေအနေမြေတွေစေအားတာမှုတွေရှိထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဆွေးနွေးမှုကအသာစီးရတဲ့ဆွေးနွေးမှုဖြစ်မယ်အဲ့ခါကျလို့ရှိရင်ဒါကကျွန်တော်တို့လိုလားနေတဲ့တော်လိုင်းရေးအောင်နိုင်မှုတစ်မျိုးပဲပေါ့နော်ကျွန်တော်တို့လိုရှင်နဲ့နိုင်ငံရေးဦးတည်ချက်တွေနိုင်ငံရေးဒီလမ်းပြမြေပုံတွေကိုကျွန်တော်တို့အနေနဲ့အားလုံးဒါပြည်သူတွေရဲ့ဆန္ဒနဲ့ပေါ့နော်ရေးဆွဲနိုင်မယ့်အခြေအနေဖြစ်နေမယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီနေမြေထိန်းချုပ်နိုင်မှုစေအားတာမှုမရှိဘဲနဲ့ပေါ့နော်ဒါတွေမရှိဘဲနဲ့ကျွန်တော်ဆွေးနွေးတဲ့အခြေအနေကိုရောက်သွားခဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့မှာဒါကအားနည်းချက်ကြီးတစ်ခုဖြစ်လာမယ်ပြီးတော့ကျွန်တော်တို့လိုအခုပေါ့နော်အားလုံးမြင်ရောင်းတဲ့ဒီတော်လိုင်းအောင်နိုင်မှုနောက်ပြီးတော့မှဒီစစ်တပ်က
ကျွန်တော်တို့နိုင်ငံရေးနယ်ပယ်ကနေနိုင်ငံရေးဟိုထိန်းချုပ်မှုကနေပြီးတော့မှာပေါ့နော်အထိန်းချုပ်ထားတဲ့လက်ကင်ထားတဲ့အခြေအနေကနေပြီးတော့မှာအားလုံးဒီလွတ်ကင်းမှုဆိုတဲ့ဟာမျိုးတွေကကျွန်တော်တို့လက်တွေ့မှာဖြစ်လာနိုင်မှုအတွက်မဖြစ်နိုင်ဘူးပေါ့နော်ဆိုပြောတာနည်းနည်းဟိုကျွန်မလည်းကျွန်မစကားသိပ်ပြီးမလောက်စားတော့ဘူးဆိုပြောချင်တဲ့သဘောကအနာဂတ်ဖက်ဒရယ်တည်ဆောက်ရေးမှာကျွန်တော်တို့အမှန်တကယ်ပေါ့နော်လို့ကျွန်တော်တို့လိုလားတဲ့ပုံစံမျိုးနဲ့တည်ဆောက်ချင်တယ်တိစောက်ချင်တယ်ကျမတို့ဒီဖက်ပြောရမယ်ဆိုလို့ရှင်ဒီဖက်ဒရယ်ပဒိညင်ပေါ့နော်နောက်ပြီးတော့မှာဖက်ဒရယ်ပဒိညင်ကနေတစ်ဆင့် constitution နေပေါ့နော်ဒါမျိုးတွေကျမအခုလိုင်းလိုင်းပြောနေကြတယ်ဆိုတော့ဒါတွေကိုအမှန်တကယ်ထိရအောင်လုပ်နိုင်မှုဆိုတာကဖက်ဒရယ်အနာဂတ်ဖက်ဒရယ်နိုင်ငံတိစောက်ရေးဆိုတဲ့ညမှာခုနပြောသလိုစည်အားတန်မှုနဲ့နေမထိန်းချုပ်နိုင်မှုမရှိဘူးဆိုလို့ရှင်တော့ကျမတို့မှာပြောရဆိုတာရှိမှာမဟုတ်ဘူးနောက်ပြီးတော့မှာနိုင်ငံရေးအရာလဲကျမတို့အင်အားအများကြီးနည်းတဲ့အနေအထားနဲ့ကျမတို့တိစောက်လာရနိုင်တယ်ပေါ့နော်စစ်တပ်ကိုထုတ်ဖို့နဲ့ဖြစ်နိုင်ဖို့ပိုနှဲမယ်ဆိုတော့ဒါတွေကတော့ဖြစ်နိုင်ခြေရှိတဲ့အခြေအနေမျိုးတွေပေါ့နော်တို့ရမယ်လို့လဲကျမကခုနကလိုမျိုးပေါ့နော် worst scenario ပေါ့လေအဆိုးဆုံးဖြစ်နိုင်ခြေရှိတဲ့အခြေအနေတွေကိုစဉ်းစားမယ်ဆိုလို့ရှိရင်လဲလက်ရှိတော်လှန်ရေးအခွင့်အရေးအရာပေါ့နော်လက်ရှိသွားနေတဲ့အချိန်အရာခုနကကျမတို့ဆရာတွေပြောခဲ့သလိုမျိုးပဲကျမတို့လက်မဲ့ကနေပြီးတော့တန်ဖုံးတီးတာနေပြီးတော့ပေါ့နော်ဒီနေ့အချိန်နေအထိကိုကျမတို့ရောက်ခဲ့တာဖြစ်တယ်ဒီတော့ကြောင့်မို့လို့လက်ရှိရှိနေတဲ့အင်အားအရာလဲကျမတို့မဖြစ်မနေတာဟိုဖြစ်နိုင်ဖြစ်ကိုဖြစ်မယ်တော်လိုင်းကြီးအောင်အောင်မယ်ဆိုတဲ့အရာကိုကျွန်မအနေနဲ့ဒါဖော်ရလည်းမဟုတ်ဘူးကျွန်မကိုယ်တိုင်ကဒီတော်လိုင်းရဲ့အစောကလေးကဒီမြန်မာနိုင်ငံတနိုင်ငံလုံးမှာရှိတဲ့ဒီအချက်အလက်တွေနဲ့ပေါ့နော်သူရဲ့စစ်ဖြစ်ပွားရနေရာတွေပြီးနိုင်ငံရေးအရေးတွေဒါတွေကိုတောက်လျှောက်ကြည့်လာခဲ့တဲ့သူဖြစ်တယ်ကြည့်ခဲ့တဲ့ဒီတစုံလုံးကိုကြည့်မယ်ဆိုလို့ရှိရင်သူကအရွေးကတော့အစောပိုင်းတော့ပေါ့နော်ညလိုက်နေလိုက်ညလိုက်နေလိုက်အတက်အကျရရှိတယ်သို့တော်လည်းပဲကျွန်တော်ခီးရတော့သွားနေတယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရမယ်တေချာစစ်စစ်ကြည့်မယ်ဆိုလို့ရှိရင်ဆိုတော့ဒီတော်လိုင်းရေးကအောင်နိုင်မယ်ဒါပေမဲ့လည်းခုနကကျွန်တော်တို့ကိုထိုက်ပြောသလိုပေါ့နော်ကျွန်တော်ဒီကြားထဲမှာဘယ်လောက်အထိကျွန်တော်အချိန်ကြာအောင်မလဲဒီအချိန်ကြာတဲ့ဒီကြာမြင့်မဲ့အချိန်အတောအတွင်းမှာပေါ့နော်အောင်းအောင်မဲ့ဒီပန်းနိုင်တော့ရောက်မယ်သို့တော်လည်းပဲတက်နိုင်ဆုံးကျွန်တော်ဒီကြားထဲမှာ collateral damage တွေเนาะအပြည်သူလူထုကိုထိခိုက်မှုဖြစ်စေတဲ့အရာတွေဒါမှမဟုတ်လို့ရှိရင်ကျမတို့ရဲ့တော်လိုင်းရေးဘက်တော်သားတွေထိခိုက်ရှာနာမှုအ ਨੇ ဆုံးဖြစ်ဖို့ကျွန်တော်ဘာလုပ်နိုင်မလဲပေါ့เนาะဆိုတော့ကျမကလည်းဒီဟာကိုပို့ပြီးတော့မှဟိုဆန္ဒရှိရယ်ဆိုတော့အဲ့ဟာအတွက်ကလက်ရှိမှာကျမတို့ကိုယ်တိုင်လဲပေါ့เนาะအစုအဖွဲ့တွေများတယ်ကျမတို့တနိုင်ငံလုံးအနေနဲ့ဆိုလို့ရှိရင်ဒါစင်းအရာပေါ့เนาะသတင်းတွေမှာပါတဲ့အရာတောင်မှကျမတို့အဖွဲ့ပေါင်း400ကျော်ရှိတယ်ဒါကျမတို့ဟိုစည်ရင်းအရာလည်းလုပ်ထားတဲ့ပြုစုထားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်စည်ရင်းအရာ400ကျော်ရှိတယ်ဒီ400ကျော်ထဲမှာမှအ short အတန်းလေးရှိမယ်ပေါ့နော်ဒီတနိုင်ငံလုံးအရာဆိုလို့ရှိရင်အဲ့အတွက်ကိုကျမတို့ဒီဘဏ္ဍာငွေကိုပေါ့နော်ထောက်ပံ့ပံ့ဖို့နေရာလည်းသူ့ရဲ့သက်ဆိုင်ရာပြည်သူတွေပဲဖြစ်တာ哦ဆိုတဲ့အခါကျခလိုင်းချင်းကျမတို့လည်းအားနာရပေါ့နော်ကို့အနေနဲ့ဒါပံ့ပိုးကြဖို့ဒီအလူငွေအတွက်ကိုပေါ့နော်ကျမတို့ပြောရတာကျမတို့အားနာရသို့တော်လည်းပဲလက်ရှိအချိန်မှာပေါ့နော်ကျမတို့ကိုယ်တိုင်ရဲ့ယုံကြည်မှုအရဆိုလို့ရှင်လေဒါတော်လည်းရမဖြစ်မနေအောင်ပဲဒီနေရာမှာတက်နိုင်ဆုံးကျမတို့ရဲ့တော်လည်းရေးပေါ်ရေးဘက်တွေဘက်တော်သားတွေကျမတို့အသက်ဆုံးရှုံးမှုထိခိုက်ရှာနာမှုအ ਨੇ ဆုံးဖြစ်ဖို့အတွက်လက်ရှိမှာကျမတို့တောင်းခံထားဖို့တော့လိုသေးတယ်ဆိုပြီးတော့မှဒီစိတ်နဲ့ပေါ့နော်မျက်နှာပူပူနဲ့ကျမတို့ဒီအလူငွေထဲမှာကိစ္စကိုရှောက်ရှောက်ပြန်ပြီးတော့မှအားပေးရတာပေါ့နော်အဲဆိုတော့ဟိုလက်အရှိမှာလည်းကျမတို့ဗီဒီယိုဖိုင်ကြည့်တဲ့အခါမှာလည်းကျမတို့တွေ့ရမယ်ဒီကျဲဆိုတဲ့သချင်းကလက်ရှိမှာကျမတို့တော်တော်လေးဟိုစိတ်ထိခိုက်စေတဲ့သချင်းတစ်ပုဒ်ပဲသူ့မဲ့လို့ဒါအရှိတရားဖြစ်တယ်ပေါ့နော်ဒီအရှိတရားကိုကျမတို့စိတ်မကောင်းဖြစ်လို့positive vibe ဆိုပြီးတော့မှကျမတို့ဒါကို negative vibe အနေနဲ့ဖယ်ထားဖို့တော့မသင့်ဘူးပေါ့နော်ဘာလို့ဆိုရင်ဒါကျမတို့အားလုံးအရေးအတွက်ကိုအားလုံးကအသက်ချွေးသွေးအရင်ခံပြီးတော့မှကျွန်တော်လုပ်နေတဲ့အတွက်ကြောင့်မလို့အရှိတရားကိုကျွန်တော်စိတ်မကောင်းဖြစ်ပေမဲ့လည်းမြင်အောင်ကြည့်ပြီးတော့မှကျွန်တော်ဘာလုပ်နိုင်လဲဆိုတဲ့အရာကိုစဉ်းစားဖို့အမတန်ရေးကြည့်ပါရယ်ဆိုတော့ဒီလိုမျိုးစဉ်းစားကြဖို့လည်းကျွန်မအနေနဲ့တိုက်တွန်းပါရယ်ဆိုတော့ကျွန်တော်တိတ်ပြီးတော့မှလည်းအချိန်မလိုတော့ဘူးဆိုတော့နည်းနည်းတောင့်ခံထားရအောင်ဆိုတော့လက်ရှိမှာဆိုလို့ရှိရင်ကျွန်တော်ဒီလက်ကုံအချိန်မြင့်မဲ့ Cobra ဆိုရင်လည်းဒီနေမြထိန်းချုပ်နိုင်မှုအတွက်ကိုပေါ့နော်စီအားသာမှုလည်းအားကောင်းနေတဲ့အချိန်မှာကျမတို့နေမြကောင်းကောင်းဟိုထိန်းချုပ်နိုင်မှုရှိသွားအောင်လို့ကျမတို့ဒီလိုမျိုးပေါ့နော်အခုလက်ရှိကျမတို့ campaign နဲ့အတူဒီမှာဖြည့်သိမ်းပါမယ်ဆိုလို့ရှိရင်ကျမတို့စိုးရိမ်နေရတဲ့တော်လန်ရေးကျမတို့ရဲ့ညီကောင်မောင်နှမတွေတက်နိုင်ဆုံးထိခိုက်ရှာနာမှုနည်းဖို့နဲ့နောက်ပြီးတော့မှကျမတို့ရဲ့ဒီနေမြခြေကုပ်ယူနိုင်မှုအတွက်ကိုလည်းပေါ့နော်ဒါကအမတန်ကိုပံ့ပိုးမှုဖြစ်တဲ့အရာဖြစ်တယ်ဒီတော့ကြောင့်မို့လို့ကျမတို့လက်ရှိမှာ25ရာခိုင်နှုန်း25ရာခိုင်နှုန်းပဲရှိသေးတယ်ဆိုပေမဲ့လို့လည်းပေါ့နော်
အားထည့်ပြီးတော့မှကျွန်တော်ဆက်ပြီးတော့မှပါဝင်ကြဖို့ဒီ Federal Democracy အရေးကိုအိမ်မက်မက်ကြတဲ့ကျွန်တော်ပြည်သူရောက်ချင်စီတိုင်းကိုကျွန်မဒီနေ့ကနေတိုက်တွန်းလိုက်ပါတယ်ကျေးဇူးတင်ပါတယ်